မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လေးထုံးပါကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Photoshop software ထဲမှာမျက်နှာအစားထိုးပြောင်းလဲတဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop software လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်အခုကျွန်တော်တို့ဒီမှာ Photoshop software လေးကျွန်တော်တို့ဖွင့်ပြီးသွားပြီဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေကိုကျွန်တော်တို့ပြင်ကျင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ပုံတွေကို Photoshop software ထဲမှာဖွင့်ကျင်တယ်ဆိုရင်ကျွန်တော်တို့ file ထဲကနေပြီးတော့ open ဆိုတာနဲ့လည်းဖွင့်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ control နဲ့ O နဲ့ကိုနှိပ်ပြီးတော့လည်းကျွန်တော်တို့ဖွင့်လို့ရပါတယ်ဒီရဲ့ version မှာဆိုရင်ကျွန်တော်တို့ဒီမှာအမဲအောင်ပြင်ကြီးပုံမှာကျွန်တော်တို့ double click နှိပ်ပြီးတော့လည်းကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေကိုကျွန်တော်တို့အလွယ်တကူခေါ်ထည့်လို့ရပါတယ်ကိုယ်အဆင်ပြေရာနည်းလမ်းနဲ့ကျွန်တော်တို့ခေါ်ပြီးတော့မှထည့်လို့ရပါတယ်အခုဒီနေ့သင်ခန်းစာလေးကမျက်နှာတွေကိုတယောက်မျက်နှာကိုတယောက်မျက်နှာနဲ့ကျွန်တော်တို့အစားထိုးပြောင်းလဲမှာဖြစ်တဲ့အတွက်ကျွန်တော်တို့မျက်နှာကိုအစားထိုးပြောင်းလဲခြင်းနဲ့ဓာတ်ပုံလေးနှစ်ပုံကိုကျွန်တော်တို့ဖွင့်ပေးရမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီမှာဒီထဲကနေပြီးတော့အခုဒီမှာကျွန်တော်မျက်နှာအစားထိုးပြမယ်ပုံလေးနှစ်ပုံဖွင့်လိုက်ပါမယ်အခုဒီပုံလေးရယ်ဒီပုံလေးရယ်ကျွန်တော်တို့ဖွင့်လိုက်မယ်နော်အခုဒီပုံလေးကိုဆက်လက်ပေးထားတယ်ဒီပုံလေးကိုပါတစ်ပြိုင်တည်းဖွင့်ချင်တာဖြစ်တဲ့အတွက်နှစ်ခုလုံးကိုဆက်လက်ပေးရမယ်ဒါကြောင့်ကျွန်တော်တို့ control လေးကိုလက်ကဖိထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်သူတို့နှစ်ပုံလုံး selection ဝင်သွားပါပြီဒီလိုမျိုးလေး selection ဝင်သွားပြီဆိုမှကျွန်တော်တို့ open ဆိုတာကိုနှိပ်ပြီးတော့ဖွင့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ခေါ်ခဲ့တဲ့ပုံလေးနှစ်ပုံကတစ်ပြိုင်တည်းကျွန်တော်တို့ဖွင့်လာမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကိုပြင်မဲ့ပုံလေးတွေတော့ကျွန်တော်တို့ဖွင့်ပြီးသွားပြီပေါ့နော်ကိုပြောင်းလဲခြင်းနဲ့ဓာတ်ပုံလေးနှစ်ပုံတော့ကျွန်တော်တို့ဖွင့်ပြီးသွားပြီအခုဒီမှာဆိုရင်ကျွန်တော်တို့ဒီဘက်မှာတစ်ပုံရှိတယ်ဒီဘက်မှာတစ်ပုံရှိတယ်ပေါ့ဒီဘက်ကမျက်နှာပုံလေးကိုကျွန်တော်တို့ကအခုဒီဘက်ကမျက်နှာပုံလေးထဲမှာကျွန်တော်တို့အစားထိုးပြီးတော့ပြောင်းလဲပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အခုဒီမှာဒီဘက်ကမျက်နှာပုံလေးကိုဟိုဘက်ကပုံရဲ့မျက်နှာထဲမှာအစားထိုးပြီးတော့ပြောင်းလဲချင်တာဖြစ်တဲ့အတွက်ဒီပုံရဲ့မျက်နှာလေးကိုကျွန်တော်တို့တည်တဲ့ဖြတ်ညက်ကလုပ်ခဲ့ပေးရပါမယ်တည်တဲ့ဖြတ်ထုတ်ပေးခဲ့ရမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ကဒီပုံရဲ့မျက်နှာလေးကြီးပဲတည်တဲ့ကျွန်တော်တို့ကလှိထုတ်ပြီးတော့မှလေယာအသစ်လေးအနေနဲ့ကျွန်တော်တို့ပွားခဲ့ပေးရမယ် Photoshop software ထဲမှာကျွန်တော်တို့ဒီဖြတ်ညက်ကလုပ်တဲ့ tool တွေကကျွန်တော်တို့အများကြီးပဲရှိတယ်ပေါ့နော်အဲ့ထဲကမှကျွန်တော်ကတော့အခုဒီမှာအလွယ်တကူဖြတ်ပြပေးသွားမှာဖြစ်တဲ့အတွက် Razor tool လေးကိုယူပြီးတော့အသုံးပြုပြပေးပါမယ် tool box ကနေပြီးတော့ကျွန်တော်တို့ဒီမှာ Razor tool ဆိုတာလေးကိုကျွန်တော်တို့ခေါ်လို့လဲရတယ် keyboard shortcut နဲ့အသုံးပြုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ Allen ဆိုတာကိုနှိပ်ပြီးတော့မှကျွန်တော်တို့ခေါ်ခဲ့လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ Razor tool လေးယူပြီးသွားပြီ Razor tool ရဲ့သဘောတရားလေးကကျွန်တော်တို့ဒီတခါတည်းကျွန်တော်တို့ကတစ်စက်တည်းဆွဲပြီးတော့မှ selection ပေးရမှာပေါ့เนาะကျွန်တော်တို့ mouse ရဲ့လက်ကလေးလေးကိုကျွန်တော်တို့ဖိပြီးတော့မှတစ်စက်တည်းဆွဲပြီးတော့ကျွန်တော်တို့က selection ပေးရမယ်ဒါကြောင့်အခုဒီပုံလေးမှာကိုကမျက်နှာလေးကြည့်ပဲတည်တံ့လှိထုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ mouse ရဲ့လက်ကလေးနဲ့ကိုဖြတ်ချင်တဲ့အပိုင်းလေးကိုဖိပြီးတော့မှကျွန်တော်တို့ဆွဲလိုက်မယ်အခုဒီမှာကျွန်တော်တို့မျက်နှာလေးကိုတည်တံ့ကျွန်တော်တို့ selection လေးဖြတ်ထုတ်လိုက်ပါမယ်အခုဒီကနေပြီးတော့ဒီထိပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့က selection ပေးပြီးသွားပြီ selection ပေးပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့က layer တည်တဲ့အနေနဲ့ပွားထုတ်မှာဖြစ်မယ်အခုဒီမှာဆိုရင်ကျွန်တော်တို့ layer ပေါင်းလေးမှာ background layer ဆိုပြီးတော့ကျွန်တော်တို့ရှိတယ်သူ့ရဲ့ဒီမျက်နှာပုံလေးကြည့်ပဲတည်တဲ့ပွားထုတ်လိုက်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ control ရဲ့ J ရဲ့နှိပ်ပြီးတော့layer လေးအသစ်တစ်ခုအနေနဲ့ကျွန်တော်တို့ပွားထုတ်လိုက်မယ်ပွားထုတ်လိုက်တဲ့အခါမှာဆိုရင်ဒီဘက်မှာကျွန်တော်တို့ layer ဖောင်လေးမှာတစ်ချက်ကြည့်ပေးမယ် layer 1ဆိုပြီးတော့မှသူကဝင်လာမှာဖြစ်ပါတယ်ဒီလိုမျိုး layer 1ဆိုပြီးတော့ဝင်လာပြီဆိုရင်ကျွန်တော်တို့ဒီရဲ့အပေါ်ကဖြတ်ထားတဲ့ဒီရဲ့မျက်နှာပုံလေးကြီးပဲကျွန်တော်တို့ကဟိုဘက်ကမျက်နှာပုံလေးကိုသွားပြီးတော့မှထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့အခုဒီမှာသူ့ရဲ့ပုံလေးကိုကျွန်တော်တို့အပေါ်ဘားတန်းလေးကနေပြီးတော့အောက်ကိုပြီးဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီမှာ Razor 2 ဝင်နေတာဖြစ်တဲ့အတွက်ဒီပုံအလွယ်တကူဒီဘက်ပုံလေးကိုကျွန်တော်တို့ဆွဲထည့်လို့မရဘူးဒါကြောင့်ကျွန်တော်တို့ကရအောင်မှုတူလေးခေါ်ပေးရမယ်မှုတူကို keyboard ကနေပြီးတော့ကျွန်တော်တို့ view နှိပ်ပြီးတော့မှခေါ်လိုက်လို့ရပါတယ်ဒီလိုမှ view မနှိပ်တတ်ဘူးဆိုတော့တူဘောက်ကနေပြီးတော့မှုတူလေးကိုကျွန်တော်တို့ခေါ်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာဒီပုံလေးကကျွန်တော်တို့တိတက်ပွားထုတ်ထားတဲ့ပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်တို့က mouse ရဲ့လက်ကလစ်နဲ့ဖိဆွဲလိုက်မယ်ဒီဘက်ပုံလေးကိုကျွန်တော်တို့အလွယ်တကူဆွဲထည့်လိုက်လို့ရပါတယ်ဒါဆိုဒီပုံလေးကအောက်ကပုံလေးကိုကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်အခုဒီရဲ့မျက်နှာလေးကကျွန်တော်တို့မလိုအပ်တော့ဘူးသူ့ကိုကျွန်တော်တို့အပေါ်ဘားတန်းလေးမှာပြန်ပြီးတော့မှတင်ထားလိုက်ပါမယ်ပြီးရင်ဒီဘက်ပုံလေးကိုကျွန်တော်တို့ပြန်ပြီးတော့ဝင်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာဒီမျက်နှာပုံလေးကိုဒီအောက်ကမျက်နှာပုံနဲ့ကျွန်တော်တို့ကအစားထိုးပြီးတော့ပြောင်းလဲပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဒီအောက်ကမျက်နှာပုံလေးကိုကျွန်တော်တို့ကတိတက် layer လေးကျွန်တော်တို့
ပွားထုတ်ထားလိုက်မယ်။ဘာကြောင့်ပွားထုတ်ရလဲဆိုရင်နောက်ဆုံး final ပြီးတဲ့အခါမှာကျွန်တော်တို့ပွားထုတ်ပြီးတဲ့ပုံနဲ့ပွားမထုတ်ရသေးတဲ့ပုံနဲ့ကိုကျွန်တော်တို့ရှင်းပြီးတော့မှကြည့်ချင်လို့နော်ဒါကြောင့်သူ့ကိုလည်း layer လေးအသစ်တစ်ခုအနေနဲ့ပွားထုတ်လိုက်မယ် control ရဲ့ J ရဲ့နှိပ်ပြီးတော့ပွားထုတ်လိုက်ပါမယ်ဒါဆိုရင်သူကဒီမှာ layer 0 copy ဆိုပြီးတော့မှကျွန်တော်တို့ဝင်လာမှာဖြစ်ပါတယ်ဒီလိုမျိုးလေးဝင်လာပြီဆိုရင်ဒီအောက်က layer 0ဆိုတာလေးကျွန်တော်တို့မျက်စိမိတ်ပြီးတော့ခဏလေးကျွန်တော်တို့ဖြောက်ခဲ့လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာအပေါ်ကဒီ layer လေးကိုကျွန်တော်တို့ကဆက်လက်ပေးလိုက်မယ်ကလစ်တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဆက်လက်ပေးလိုက်လို့ရပါတယ်ဒီလိုမျိုးကျွန်တော်တို့က layer လေးတွေကိုကိုထောက်ထားတဲ့ layer ပေါ်မှာတန်းပြီးတော့ selection ဝင်သွားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီအပေါ်က option bar လေးမှာ auto select ဆိုတာလေးကိုအမှန်ချစ်ပေးထားရပါမယ်ဒီလို auto select ဆိုတာလေးကိုအမှန်ချစ်ပေးမထားအောင်ဆိုရင်ကလစ်တစ်ချက်နှိပ်လိုက်တိုင်းကလစ်နှိပ်တဲ့ layer မှာကျွန်တော်တို့တန်းပြီးတော့မှ selection ဝင်မှာမဟုတ်ပါဘူးအခုဒါဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့မျက်နှာပုံလေးကိုတယောက်ကမျက်နှာပုံနဲ့အစားထိုးချင်တာဖြစ်တဲ့အတွက်မျက်နှာလေးကိုကျွန်တော်တို့ကညီညာလေးဖြစ်အောင်တင်လိုက်မယ်အခုလောလောဆယ်အပေါ်ကမျက်နှာကြီးကကျွန်တော်တို့ကြီးနေတယ် control နဲ့ T နဲ့ကိုနှိပ်ပြီးတော့ free transform tool လေးကိုခေါ်ပါမယ်ပြီးရင်ဒီပုံလေးကိုကျွန်တော်တို့ကအောက်ကမျက်နှာနဲ့အညီညာလေးချိန်ပေးပါမယ် control နဲ့ T နဲ့ကိုနှိပ်လိုက်တယ်ပြီးရင်ဒီမှာဘေးထောင်လေးကနေပြီးတော့ရှစ်နဲ့ order လေးနဲ့ကိုလက်ကပြီးပြီးတော့မှကျွန်တော်တို့သေးလိုက်ပါမယ်အခုဒါဆိုရင်ဒီလိုအနေထားလေးကျွန်တော်တို့ရပြီပေါ့သူ့ကိုကျွန်တော်တို့ကဒီမှာမျက်လုံးတွေကိုအညီညာဖြစ်အောင်ချိန်ချင်တာဖြစ်တဲ့အတွက် layer ဘောက်ရဲ့အပေါ်နားလေးမှာ opacity ဆိုတာလေးရှိပါတယ်သူ့ကိုကျွန်တော်တို့ opacity လေးနည်းနည်းလေးကျွန်တော်တို့ short ကြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာမျက်လုံးလေးတွေကျွန်တော်တို့ညီတူညီညာလေးဖြစ်အောင်ကျွန်တော်တို့ချိန်မယ်ပေါ့နော်ကိုဒီမှာအညီညာလေးဖြစ်ပြီဆိုရင်တော့ enter လေးခောက်မယ် color opacity လေးကိုပြန်ပြီးတော့မှ 100% ပြန်ပြီးတော့မှတင်ပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကမျက်နှာလေးကိုကျွန်တော်တို့ကညီတူညီမျှကျွန်တော်တို့ချိန်ပြီးသားလေးဖြစ်သွားပါပြီဒီလိုမျိုးလေးချိန်ပြီးသွားပြီဆိုရင်အခုကျွန်တော်တို့ဒီမှာအပေါ်ကမျက်နှာပုံလေးကအောက်ကပုံရဲ့ကျွန်တော်တို့သပင်တွေအထိကျွန်တော်တို့ရောက်နေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကပုံနေတဲ့အပိုင်းလေးတွေကိုပြန်ပြီးတော့မှဖြတ်ထုတ်ပေးရမယ်ဖြတ်ထုတ်မှဖြစ်တဲ့အတွက်အစောနာလိုပဲကျွန်တော်တို့ razor tool လေးကိုယူလိုက်မယ် keyboard ကနေပြီးတော့ N လင်ကိုနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာပုံနေတဲ့အပိုင်းလေးတွေကိုကျွန်တော်တို့တီးတန့်လေး selection ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ delete ကိုနှိပ်ပြီးတော့မှကျွန်တော်တို့ဖြတ်ထုတ်လိုက်ပါမယ်ဒီဘက်ကိုလည်းဒီလိုပဲနည်းနည်းလေးကျွန်တော်တို့ပုံနေတယ်ပုံနေတာလေးတွေကိုကျွန်တော်တို့က selection လေးပေးလိုက်မယ် delete နဲ့ကျွန်တော်တို့ဖြတ်ထုတ်လိုက်ပါမယ်ဒီမှာကျွန်တော်တို့နည်းနည်းလေးပုံနေသေးတာလားသူ့ကိုလည်းတီးသက်ကျွန်တော်တို့ဖြတ်ထုတ်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ခုလိုမျိုးလေးရပြီပေါ့နော်ဒီဘက်မှာနည်းနည်းလေးကျွန်တော်တို့ပုံနေသေးတယ်သူ့ကိုကျွန်တော်တို့က delete နဲ့ဖြတ်ထုတ်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ကမျက်နှာပုံလေးကကွက်တီအညီညာလေးကျွန်တော်တို့ဖြတ်ပြီးသွားပြီ selection ပြန်ဖြုတ်ချင်တယ်ဆိုရင်တော့ control နဲ့D နဲ့ကိုနှိပ်ပြီးတော့မှ selection ပြန်ပြီးတော့မှဖြုတ်ပေးလို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ကမျက်နှာလေးနှစ်ခုကိုကျွန်တော်တို့ကအညီညာလေးဖြတ်ထုတ်ပြီးတော့မှတင်ပြီးသွားပြီပေါ့နော်တင်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီနေရာလေးမှာတစ်ချက်အရေးကြီးပါတယ်ဒီနေရာလေးမှာကျွန်တော်တို့တခြားလေးလိုက်ပြီးတော့မှကြည့်ပေးပါတော်တော်လေးကျွန်တော်တို့လဲတဲ့အတွက်ပါနော်အခုကျွန်တော်တို့ကအပေါ်ကမျက်နှာလေးကိုအောက်ကမျက်နှာနဲ့အညီညာရောသွားချင်တာဖြစ်တဲ့အတွက်ရောသွားအောင်ကျွန်တော်တို့ကပြုလုပ်ပေးရမယ်ပေါ့နော်ပြုလုပ်ပေးဖို့ရအတွက်အခုအပေါ်ကဖြတ်ထုတ်ပေးလိုက်တဲ့ layer လေးကိုကျွန်တော်တို့က selection လေးပေးရမယ် selection ပေးချင်တာဖြစ်တဲ့အတွက်သူ့ရဲ့ layer ဘောက်ရဲ့ကျွန်တော်တို့ရှေ့မှာ4000အကွက်လေးရှိတယ်ပေါ့နော်ဒီရဲ့4000အကွက်ထဲမှာ control ကိုလက်ကပြီးထားမယ်မောက်ရဲ့လက်ကလစ်တစ်ချက်နေလိုက်လို့ဆိုရင်ကျွန်တော်တို့အပေါ်ကဖြတ်ထားတဲ့ပုံလေးမှာသူက selection လေးဝင်သွားမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ selection ဝင်သွားပြီဆိုရင် selection ကိုကျွန်တော်တို့ကနည်းနည်းလေးချုပ်ပေးရမယ်ဘာကြောင့်ကျွန်တော်တို့ကချုပ်ပေးရလဲဆိုရင်အောက်ကပုံနဲ့ရောတဲ့အခါမှာကျွန်တော်တို့အစင်ပြေနဲ့အသားရည်လေးတွေကျွန်တော်တို့အညီညာရောသွားစေချင်တာဖြစ်တဲ့အတွက် selection ကိုနည်းနည်းလေးကျွန်တော်တို့ချုပ်ပေးရမယ် selection ချုပ်ချင်တာဖြစ်တဲ့အတွက် select menu တွေကနေပြီးတော့ modify ဆိုပြီးတော့ကျွန်တော်တို့သွားမယ် select menu တွေကနေ modify တွေကနေပြီးတော့ contrast ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ် selection contrast selection ဆိုတဲ့နေရာမှာကျွန်တော်တို့ကပုံသေးမရှိဘူးကိုယ့်ရဲ့ပုံနဲ့ကိုက်ညီမှုရှိတဲ့contract by ဆိုတဲ့နေရာမှာကျွန်တော်တို့ထည့်မယ်ပေါ့နော်အခုလောလောဆယ်ကျွန်တော်တို့ခွန်လောက်ကျွန်တော်တို့ထားလိုက်မယ် okay ပြီးဆိုပြီးတော့ပေးလိုက်မယ်ပေါ့ပေးလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ selection ကကျွန်တော်တို့နည်းနည်းလေးချုပ်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးချုပ်သွားပြီဆိုရင်ကျွန်တော်တို့က selection ပေးလိုက်တာတော့ layer 1 မှန်တယ်ဒါမဲ့ကျွန်တော်တို့ကအောက်ကပုံရဲ့မျက်နှာကိုကျွန်တော်တို့ကမလိုချင်ဘူးဖြတ်ထုတ်မှာဖြစ်တဲ့အတွက်အောက်ကပုံရဲ့မျက်နှာလေးမှာ select ပေးမယ်ပြီးရင်ဖြတ်မှာဖြစ်တဲ့အတွက် delete ကိုနှိပ်ပြီးတော့ကျွန်တော်တို့ဖြတ်လို့ရပါတယ်
ဒါဆိုရင်ကျွန်တော်တို့ပုံမှာဘယ်လိုဖြစ်သွားလဲဆိုတစ်ချက်ကြည့်လိုက်မယ်အပေါ်က layer 1 selection ပေးထားတဲ့ layer ရဲ့အရှိမမျက်စိလေးကိုကျွန်တော်တို့ကတစ်ချက်မိတ်ကြည့်လိုက်လို့ဆိုရင်ပုံလေးကဒီလိုအနေထားလေးကျွန်တော်တို့ပြတ်သွားပြီပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ပြတ်သွားပြီဆိုမှပုံတစ်ပုံနဲ့တစ်ပုံကျွန်တော်တို့ရောတဲ့အခါမှာအဆင်ပြေပြေနဲ့ကျွန်တော်တို့ရောသွားမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာပုံလေးကိုမျက်စိလေးပြန်မိတ်လိုက်ပြန်ဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ selection လေးဝယ်နေတာဖြစ်တဲ့အတွက် selection ကို control နဲ့ D နဲ့ကိုနှိပ်ပြီးတော့ selection လေးကိုပြန်ပြီးတော့ဖြုတ်လိုက်ပါမယ်အခုလိုမျိုး selection ပြန်ဖြုတ်ပြီးသွားပြီဆိုရင်သူတို့နှစ်ပုံကိုကျွန်တော်တို့ကအသားအရည်ညီလူညီညာလေးဖြစ်အောင်အညီညာလေးဖြစ်အောင်ရောချင်တာဖြစ်တဲ့အတွက်သူတို့ရဲ့ဒီ layer နှစ်ခုလုံးကိုကျွန်တော်တို့ဆက်လက်ပေးထားရမယ်အခုလက်ရှိ layer 0ဆိုတာလေးကိုဆက်လက်ဝင်နေတယ် layer 1ဆိုတာလေးကိုပါဆက်လက်ဝင်အောင် control လေးကိုလက်က click တစ်ချက်နေလိုက်မယ်သူတို့နှစ်ခုလုံးကိုဆက်လက်ပေးလိုက်တယ်ပေါ့နော်ဒီလိုမျိုးလေးဆက်လက်ပေးပြီးသွားပြီဆိုမှပုံတွေကိုကျွန်တော်တို့ကရောချင်တာဖြစ်တဲ့အတွက် edit menu တွေကနေပြီးတော့ auto blend layer ဆိုတာနဲ့ရောပါမယ် auto blend layer ထဲမှာ panorama ဆိုတာလေးကိုကျွန်တော်တို့အမှန်ချင်းပေးထားဆက်လက်ပေးထားမယ်ပြီးရင်ကျွန်တော်တို့ okay ဆိုပြီးတော့လုပ်ကြည့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီမှာပုံကရောတာကျွန်တော်အဆင်မပြေဘူးပေါ့နော်ဒီလိုမျိုးအဆင်မပြေတဲ့အခါမှာကျွန်တော်တို့ပြန်ပြီးတော့ control z ပြန်ခေါ်လိုက်မယ် control alt z control alt z ပြန်ခေါ်လိုက်မယ်ပေါ့ဒီပုံလေးကျွန်တော်တို့ selection ပေးတဲ့အခါမှာ contract လောက်တာကျွန်တော်တို့နည်းနည်းလေးလိုနေတဲ့အတွက်ကျွန်တော်တို့အဆင်မပြေဖြစ်တာပေါ့ဒါကြောင့်ကျွန်တော်တို့နည်းနည်းလေးသူ့ရဲ့ contract လောက်တာကိုပြန်ပြီးတော့မှထပ်တီးတဲ့ချုပ်ပေးရမယ် modify နဲ့က contract ပြန်ဝင်လိုက်မယ်ကျွန်တော်တို့8လောက်ထားလိုက်မယ်ပေါ့ okay ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီလောက်အနေထားကျွန်တော်တို့ချုပ်ပြီးသွားပြီပြီးပြီဆိုမှအောက်ကပုံလေးကို select ပေးမယ် delete နဲ့ဖြတ်မယ် control နဲ့ D နဲ့ကိုနှိပ်ပြီးတော့ selection ဖြုတ်မယ်သူတို့ layer နှစ်ခုလုံးကို select ပြန်ပေးမယ် edit menu တွေကနေပြီးတော့ auto blend layer ဆိုတဲ့ထဲကနေ panorama select ပေးထားမယ် okay နှိပ်ကြည့်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ကဒီမှာပုံလေးနှစ်ပုံကကျွန်တော်တို့မျက်နှာသားအရေးညီလူညီညာလေးကျွန်တော်တို့ရောသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးရောသွားတဲ့အခါမှာဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ layer ကနှစ်ခုလုံး select ဝင်နေတယ် layer နှစ်ခုလုံးကိုကျွန်တော်တို့ကပေါင်းပြလိုက်မယ် control နဲ့ E နဲ့ကိုနှိပ်ပြီးတော့ layer တွေကိုကျွန်တော်တို့ကပေါင်းပြလိုက်လို့ရပါတယ်ဆိုရင်တော့ကျွန်တော်တို့မျက်နှာလေးကကျွန်တော်တို့ရောတယောက်မျက်နှာကိုတယောက်မျက်နှာနဲ့အစားထိုးပြီးတော့ရောပြီးသားလေးပြောင်းလဲပြီးသားလေးကျွန်တော်တို့ဖြစ်သွားပြီပေါ့နော်ဒါကိုကျွန်တော်တို့ကမူရင်းပုံလေးမှာကျွန်တော်တို့က layer 0 copy ပွားပြီးတော့မှမျက်စိလေးမိတ်ခဲ့တယ်သူ့ကိုကျွန်တော်တို့မျက်စိလေးပြန်ပြီးတော့ဖွင့်လိုက်မယ်အပေါ်ကဒါကကျွန်တော်တို့အပေါ်ကမျက်နှာလေးကျွန်တော်တို့ပြောင်းလဲထားတဲ့ပုံလေးပါအောက်ကမူရင်းပုံလေးကိုကျွန်တော်တို့ကြည့်ချင်တယ်မျက်စိလေးဖွင့်ပြီးတော့မှကျွန်တော်တို့ကြည့်လိုက်လို့ဆိုရင်ဒါကကျွန်တော်တို့မူရင်းပုံလေးဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့ဒီပုံလေးရဆိုရင်ကျွန်တော်တို့မျက်နှာအစားထိုးပြောင်းလဲထားတဲ့ပုံလေးဖြစ်ပါတယ်ဒီမှာနော်ပုံလေးကဒါကမူရင်းပုံဒါကကျွန်တော်တို့ပြောင်းလဲထားတဲ့ပုံလေးပါအခုလိုမျိုးလေးကျွန်တော်တို့လိုက်ပြီးတော့မှတယောက်မျက်နှာကိုတယောက်မျက်နှာနဲ့ကျွန်တော်တို့အစားထိုးပြောင်းလဲလို့ရပါတယ်ဒီသင်ခန်းစာလေးကကျွန်တော်တို့တော်တော်များများအတွက်အကျိုးရှိလောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့မှလက်တွေ့လိုက်ပြီးတော့လေ့လာကြည့်ပေးပါအကယ်၍မရတဲ့နေရာလေးတွေရှိတယ်ကိုယ်တိုင်ပြုလုပ်တဲ့အခါမှာမလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ဒီ page messenger ကနေပြီးတော့လာပြီးတော့မင်းမြန်လို့ရပါတယ်တကယ်လို့ကိုလေ့ကျင့်ပြီးသွားပြီဆိုရင်လည်းကိုလေ့ကျင့်ထားတဲ့ပုံလေးကို screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါအောင်ခင်ဗျာအကယ်၍ကိုကဒီ Photoshop ကိုအခြေခံကနေပြီးတော့စပြီးတော့အခြေခံကြကျွန်တော်တို့သင်ယူခြင်းနဲ့ဆိုရင်တော့ Photoshop သင်တန်းလေးလည်းတက်လို့ရပါတယ်သင်တန်းကြီးကလည်း discount ရှိတဲ့အတွက်1000ကျပ်ပဲကြပါမယ်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ